ဒီချရီဒုက္ခပေးပေါင်းများပြီကွာရှယ်ရာဝူရဲ့အကောင်းဆုံးအရေးအသွေးတွေတည်းကတစ်ခုကတော့ချလုံးဝမစားနိုင်ခြင်းပါပဲအခုဆိုတက်သားတွေချစားမှာဘယ်တော့မှပူစရာမလိုတော့ဘူးလေချလုံးဝမစားခိုင်ခန့်ခြင်းများထာဝရစင်လှပတည်စေသာပြည်သူလူတော်တိုင်းရင်းသားရေးရနဲ့ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီရဲ့လုပ်ပိုင်ခွင့်တွေကိုတိုးမြှင့်ပေးဖို့ဒီဇင်ဘာ13ရက်နေ့ကပြည်သူလူတော်အစည်းအဝေးမှာကော်မတီရဲ့နှစ်ပတ်လည်အစည်းအဝေးကစားပေါ်ဆွေးနွေးရမှာတတိတော်မဲဆန္ဒနယ်ကဒေါခင်ဆော့ဝေကထောက်ပြပြောဆိုခဲ့ပါတယ်ကော်မတီနေနဲ့လက်နက်ကင်ပဋိပက္ခတွေဖြစ်ပွားနေတဲ့ဒေသကစစ်ပေးဆောင်စခန်းတွေကိုတွားရောက်ပြီးတော့ပြည်သူတွေရဲ့အတန်တွေခက်ခဲတွေကိုအားပေးကူညီပြီးတော့ဖြစ်နိုင်ရင်တိုက်ပွဲမှာပါဝင်ပတ်သက်နေသူတွေနဲ့ညှိနှိုင်းပြေရှာဖို့လိုတယ်လို့ဒေါခင်ဆော့ဝေကပြောပါတယ်တော်တဲ့တင်မြတ်ချက်အပိုက်ဆေးချောက်ခန်းငယ်မှာပေါ်ပြထားတဲ့အတိုင်းအမျိုးသားပြန်နေတင်မြတ်ရေးနဲ့ပြည်တွင်းငင်းချမ်းရေးကိုထောက်ကူပြုတဲ့ငင်းချမ်းရေးအသံများလွှတ်တွင်တွင်ပို၍ဆူညံလာအောင်တွန်းအားပေးဆောင်ရွက်ပေးရန်လိုအပ်နေသေးကြောင်းပေါ်ပြရေးသားထောက်ခြင်းကိုလည်းကြိုဆိုထောက်ခံအပ်ပါတယ်ချင်းဥက္ကရာရှင်ငင်းငုံချောင်းနေဖြင့်လွှတ်တော်ကြီးကိုကိုးစားပြုတဲ့လွှတ်တော်ငယ်လေးတွေရဲ့တမတ်ထားတဲ့ကော်မတီတရဲ့အနေနဲ့ရနေကံပတိပခာများချုပ်ငင်းရေးပြည်တွင်းငင်းချမ်းရေးလုပ်ငန်းစဉ်များတွင်ထိတိဝင်ဝင်ပါဝင်ဆောင်ရွက်နိုင်လို့တို့အတွက်လုပ်ပိုင်ခွင့်များကိုတိုးမြှင့်ပေးသင့်ပါကြောင်းအကြံပြုတိုက်တွန်းရင်းနဲ့မြန်မာပြည်ကြီးအမြဲဆုံးငင်းချမ်းနိုင်ပါစေလို့ဆန္ဒပြုရင်းငုံချုပ်ရပါတယ်ချင်းဒီလိုနှစ်ဖက်ကရရှိလာတဲ့အခြေအနေတွေကိုလွတ်တော်ဥက္ကရာမတစင်လွတ်တော်ကိုပြန်လည်တင်ပြဖို့လိုအပ်နေပေမဲ့လုံဆောင်နိုင်ခြင်းမရှိတာကတာဝန်ရှိလျက်နဲ့လုံပိုင်ခွင့်မရှိတဲ့အကြောင်းတရားလို့မြင်ကြောင်းဒေါခင်ဆောဝေကပြောပါတယ်ကော်မတီနေနဲ့လည်းပြည်တွင်းငင်းချမ်းရေးဖော်ဆောင်တဲ့လုပ်ငန်းများနဲ့ပတ်သက်ပြီးလုံဆောင်တဲ့နေရာမှာအခြေအနေတွေအခက်ခဲတားဆီးအဟန့်တားနှောက်ယှက်တွေကိုသိရှိရအောင်လို့ပြည်ပြည်စုံနဲ့အစီအစဉ်ကစားတစ်ခုကိုလည်းပြည်သူလွတ်တော်မှတင်သွင်းတင်တယ်လို့တွန်းနေမဲ့ဆန္ဒနယ်ကဦးမြင့်လင်ကကြံပြုပြောပါတယ်အထူးသဖြင့်ပြည်သူ့တော်ဒိုင်ယနာရေးရနဲ့ပြည်တွင်းရေးဖော်ဆောင်မှုကော်မတီရဲ့ဒါနဲ့ပတ်သက်တဲ့အစီအင်ခံစာအနည်းဆုံးတစ်နှစ်ကိုတစ်ချိန်လောက်နည်းနည်းရှိုင်းရှိုင်းလေ့လာသုံးသပ်ထားတဲ့အစီအင်ခံစာမျိုးကိုကျွန်တော်တို့ဖတ်ချင်ပါတယ်ဒီအခင်စာဖတ်လို့ရှိရင်ကျွန်တော်တို့ကညီညာရေးဖြစ်စဉ်နဲ့ပတ်သက်ပြီးတော့အများကြီးလေ့လာသုံးသပ်နိုင်မှာဖြစ်ပါတယ်ဘုသူဒ္ဓရရှိမှာဖြစ်ပါတယ်ကျွန်တော်တို့အများကြီးပူးပေါင်းဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒီကော်မတီရဲ့ဥက္ကဋ္ဌဖြစ်သူပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်လောင်းမဲဆန္ဒနယ်ကဥက္ကမောင်တောင်းကတော့ကော်မတီရဲ့ငင်းချမ်းရေးလုပ်ငန်းစဉ်တွေထဲမှာပုံမှန်တစ်ခုလောက်သာပါရှိတဲ့အတွက်ခက်ခဲတွေရှိနေတယ်လို့ရှင်းပြပါရစေ။ဒါတော့ကျွန်တော်တို့မှပေးထားတဲ့တာဝန်ကဒီဟာမလွတ်တော်ဒီငင်းချမ်းကော်မတီအနေနဲ့ကဒီသက်ဆိုင်ရာအဖွဲ့အစည်းများကိုခေါ်ယူနိုင်တယ်။နောက်ပြီးမှသိဆုံးနိုင်တယ်ဆွေးနွေးနိုင်တယ်။အဥထလက်ညှိုးမှုအရာဆွေးနွေးနိုင်တယ်ဆိုတဲ့အနေထားမျိုးလောက်ပဲ။အဲကျွန်တော်တို့အတော်ကိုပေးထားတာစီးတဲ့အတွက်နေချင်းကန်တာနဲ့ပတ်သက်လာရင်ဒီအပိုက်ဒီပုံမှန်တစ်ခုလေးပဲတာဝန်တစ်ခုလေးပဲပေးထားတာရှိတယ်။ဒါကြောင့်မို့ဒီဆွေးရမယ့်အနေအထားမျိုးကတော့ဒီလူတော်ကိုယ်စားလှယ်အနေနဲ့ကတော့ဒါကြေကြေပြန့်ပြန့်ဆောင်ရွက်နိုင်ဖို့ပေးတဲ့တာဝန်ကတော့ဒီကတာဝန်နဲ့လုပ်ပိုင်ခွင့်မှာငဲနေတယ်ဆိုတဲ့အနေအထားမျိုးတော့ဒါကြောင့်မို့ဆွေးရဖို့နေထိုင်ခက်ခဲလို့ဆိုတာကျွန်တော်လည်းပြောတယ်ဒီကော်မတီရဲ့နှစ်ပတ်လည်အစည်းအဝေးအပေါ်မှာကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုပြီးဆုံးခဲ့ပြီးတဲ့နောက်အစည်းအဝေးအစာကိုလွတ်တော်ကအတည်ပြုချက်ရယူရန်ဥက္ကဋ္ဌဦးတီခွန်မြတ်ကပြောကြားခဲ့ရာမှာပြည်သူလွတ်တော်ကအတည်ပြုခဲ့ပါတယ်ကျွန်တော်အောင်မြတ်သူပါ